ဒီလေးထောင်းစားမယ်နော်ရင်းစားတမော်ဒီကိုခင်ခွာမယ်မော်ဒီထောင်းထဲမှာပါဝင်မဲ့ပစ္စည်းတွေနော်ဒီမှာပါတယ်ပစွန်ကြောက်မြေပဲဒါငပိနော်ငပိကဒီတစ်စိတ်လေးသုံးထားတယ်ငပိဒါခန်းညင်သီးမြုပ်သီးစိတ်ဘဲတောင်ရှည်ဒါထညက်ဖလန်ရှူကဒါလိုက်ဒါဆော့စားနော်ပစ္စည်းတွေထည့်မယ်တမော်ဒီလေးကိုအခွင့်အရင်ခွာမယ်ဒီလိုလေးသီးမယ်ပြီးဒီလိုလေးခွာမယ်ပြီးရင်ဓာတ်နဲ့ဒီလိုလေးတွေပေါက်မယ်နော်ထောင်းစားလို့အစင်သေးရအောင်ရပြီနော်ဒီလောက်ဆိုရင်အရင်ဆုံးကြက်သွန်ဖြူကိုရင်ထည့်ထားမယ်နော်ကြက်သွန်ဖြူလေးကိုရင်ထည့်ထားမယ်နော်ဒီတဲ့တောင်းရင်ထည့်ထားမယ်ပြီးရင်ပစံကြောက်ထည့်မယ်ပြီးရင်ပဲသီးထည့်မယ်နော်ပဲသီးထည့်ပြီးထောင်းမယ်ညက်ထည့်မယ်ညက်ကိုကြည့်အောင်ထောင်းမယ်ညက်လေးကိုကြည့်အောင်ထောင်းမယ်နော်ညက်လေးဒီညက်ကအရသာပဲပြီးထည့်မယ်ခါလဲမြေပဲဆန်လည်းထည့်မယ်နော်ဒီမြေပဲဆန်ထောင်းမယ်တညာဒီညက်ထည့်မယ်စားထည့်မယ်ညင်ဒီလိုလေးစိတ်ထားတာထည့်လိုက်မယ်အလုံးလိုက်ဒီလိုလေးဖိပြီးတော့ထောင်းမယ်နောက်ဆုံးမှာတင်မော်ဒီထည့်ပြီးထောင်းမယ်ရပြီနော်ဒီလားစားလို့ရပြီစုံနဲ့နှက်အောင်လို့ထောင်းပေးတာထောင်းလေးစားလို့ရပါပြီ